ဇန်နဝါရီလ23ရက်နေ့ကအမေရိကန်အာကာသယာဉ်မှူးနှစ်ဦးဟာနိုင်ငံတကာအာကာသစခန် ISS ရဲ့အပြင်ဘက်အာကာသထဲကိုထွက်ကာတပ်တန်းကြာမြင့်နေပြီဖြစ်တဲ့စခန်ရဲ့ဆက်ရုပ်လက်တံကိုပြင်ဆင်မှုတွေပြုလုပ်ခဲ့တယ်လို့ NASA ကပြောဆိုခဲ့ပါတယ်။အဲ့ဒီလိုအာကာသထဲထွက်ပြီးပြင်ဆင်မှုဆောင်ရွက်ခဲ့ခြင်းဟာ9:24ရှိခဲ့တယ်လို့သိရပါတယ်။အာကာသယာဉ်မှူးနှစ်ဦးဖြစ်တဲ့ Mark Fandy Hay နဲ့ Scott Tinker တို့ဟာ58ပေရှိလျားတဲ့အဲ့ဒီဆက်ရုပ်လက်တံရဲ့အစွန်ဘက်ရှိအပြစ်ရှိနေတဲ့ကိရိယာတစ်ခုကိုအစားထိုးလဲလှယ်ခဲ့ပြီးတခြားလိုအပ်တဲ့ပြင်ဆင်မှုတွေကိုလည်းလုပ်ဆောင်ခဲ့တယ်လို့NASA ကပြောခဲ့ပါတယ်။အဲ့ဒီဆက်ရုပ်လက်တံဟာကနေဒါနိုင်ငံကထုတ်လုပ်ပေးခဲ့တာဖြစ်ပြီး Canet N2 လို့လည်းခေါ်ဝေါ်ကြတာဖြစ်ပါတယ်။အဲ့ဒီလက်တံဟာ ISS ကိုလာတဲ့ကုန်တင်အာကာသယာဉ်တွေနဲ့စခန်းအပြင်မှာရှိတခြားပစ္စည်းကိရိယာတွေကိုထိန်းချုပ်ကန်တွယ်ဖို့အသုံးပြုတာဖြစ်ပါတယ်။လက်တံရဲ့ရှုပ်ထွေးလာတဲ့ cable ကြိုးတွေမှာလည်းထိခိုက်ပျက်စီးမှုတွေရှိနေခဲ့တယ်လို့ NASA ရဲ့ထုတ်ပြန်ချက်မှာပါရှိခဲ့ပါတယ်။အဲ့လက်တံဟာစခန်းရဲ့အဓိကအစိပ်အပိုင်းအဖြစ်18နှစ်ကြာရှိနေခဲ့တာဖြစ်ပြီးဩဂတ်လမှာတော့ထိရောက်စွာထိန်းချုပ်ကင်တွယ်နိုင်မှုတွေချဆင်းလာခဲ့တယ်လို့သိရပါဗျ။အော်တိုဘာလာတုန်းကလည်း NASA ရဲ့အာကာသယာဉ်မှူးတွေဟာဆက်ရုပ်လက်တံကိုပြင်ဆင်မှုနဲ့ချင်းကပ်လာတဲ့ကုန်တင်အာကာသယာဉ်တွေကိုမြင်ကွင်းပုံမှုကောင်းမှုမကင်မရာတွေလဲလှယ်ဖို့အာကာသထဲကို၃ချိန်ထွက်ခဲ့တယ်လို့သိရပါဗျ။လာမယ့်29ရက်နေ့မှာလည်းစခန်းအပြင်မှာရှိတခြားပြင်ဆင်မှုတွေလုပ်ဆောင်ဖို့အာကာသယာဉ်မှူးတွေအာကာသထဲကိုထပ်ထွက်ကြအောင်မယ်လို့ NASA ကပြောခဲ့ပါဗျ။